မင်္ဂလာပါခင်ဗျာကိုအောင်ဘရောမဂျူတိုပါတယ်ခင်ဗျာအခုကျွန်တော်ဒီနေ့တင်ပေးမှာတော့ကျွန်တော်တစ်တော့ဗီဒီယိုရောပေါ့ခင်ဗျာဖုန်းဝေါ်ပေပါဖြင့်အဲထားခြင်းပေါ့ခင်ဗျာပြလုပ်ပြီးထားခြင်းဘယ်လိုထားရမလဲဆိုတော့ကျွန်တော်ပြန်လည်းမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာ ကျွန်တော်တစ်တော့ဗီဒီယိုရောပေါ့ခင်ဗျာအမီမီတို့ဖုန်းမှာဩပေပါဖြစ်ထားခြင်းဘယ်လိုထားရမလဲဆိုတော့ကိုကျွန်တော်ပြန်လည်းမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ပထမဆုံးအနေနဲ့တစ်တော့သွားလိုက်ပေါ့ခင်ဗျာကျွန်တော်တို့ပထမဆုံးအနေနဲ့တစ်တော့သွားလိုက်ပါမယ်ခင်ဗျာအဲကျွန်တော်နမူနာဖြစ်ပြမယ်ပေါ့ခင်ဗျာကျွန်တော်တို့တစ်တော့ရဲ့ဒီစာဒီမှန်ဘလူးပုံလေးမှာပေါ့ခင်ဗျာ
းပေါ့ညာဒီလိုဗီဒီယိုလေးတွေပေါ့ဒီမှာ wallpaper ဗီဒီယိုလေးကြာပြီပေါ့ကြာလာပြီပေါ့ညာအဲဒီလို wallpaper ဗီဒီယိုလေးတွေကိုကျွန်တော်တို့ဟိုတန်းမျိုးလေးတွေပေါ့ခင်ဗျာတန်းမျိုးလေးတွေကိုကျွန်တော်တို့ဟိုမိမိတို့ဖုန်းမှာ wallpaper ထားခြင်းလဲဆိုရင်အဲဘယ်လိုထားရမလဲဆိုတာကိုကျွန်တော်ပြန်လည်းမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာဒီလိုဗီဒီယိုယူ wallpaper ပြထားဖို့ဆိုရင်ကျွန်တော်တို့ဟို software လေးတစ်ခုလိုရပေါ့ခင်ဗျာအရင်ဆုံးကျွန်တော်တို့အဲ့ဒီ software လေးကိုအရင်ထောင်းရမှာဖြစ်ပါတယ်ခင်ဗျာ software လေးကတော့ဒီ software လေးဖြစ်ပါတယ်ခင်ဗျာအာတက်တောဗီဒီယို wallpaper ဆိုတဲ့ software လေးဖြစ်ပါတယ်အဲဒီ software လေးဖြစ်ပါတယ်ခင်ဗျာဒီ software လေးကိုကျွန်တော်တို့ဒီ Play Store မှာအရင်သွားပြီးတော့ download มาဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီ Play Store ထဲမှာပေါ့ခင်ဗျာPlay Store ထဲမှာဒီမှာTikTok Video Wallpaper ဆိုပြီးတော့ရိုက်လိုက်ရင်ပေါ့ခင်ဗျာရိုက်ရှာလိုက်ရင်ကျွန်တော်တို့ဒီ software လေးဖြစ်ပါတယ်ခင်ဗျာအဲဒီ software လေးပေါ့ခင်ဗျာကျွန်တော်တို့ဒီ software လေးကိုကျွန်တော်တို့အရင်ဆုံး download ထားရမှာဖြစ်ပါတယ်အဲဒီမှာကျွန်တော်တို့ဒီ software လေး download ပြီဆိုရင်တော့ရပါပြီခင်ဗျာအဲဆိုရင်တော့ကျွန်တော်တို့ TikTok တဲ့ကိုသွားလိုက်ပါမယ်ခင်ဗျာအဲคุณน่ะ software လေးကိုပေါ့ခင်ဗျာကျွန်တော် discussion မှာလည်း link လေးချပေးတော့မှာခင်ဗျာအဲတကယ်ကျွန်တော်အနေနဲ့ link မှာလည်းဝင်ရောက် download လုပ်ရတယ်ပေါ့ခင်ဗျာအဲကျွန်တော်တို့ software လေး download ပြီးဆိုရင်ကျွန်တော်တို့ပထမဆုံးအနေနဲ့မိမိတို့ TikTok ကိုသွားလိုက်မှာပေါ့ခင်ဗျာဒီမှာ TikTok တွေကိုသွားလိုက်မယ်သွားပြီးခုနကကျွန်တော်ဒီမှာပေါ့ခင်ဗျာဒီနာနေပြီးတော့ကျွန်တော်တို့စပေါ့မှာပေါ့ခင်ဗျာဒီစပေါ့မှာဒီမှန် blue ပုံလေးမှာကျွန်တော်တို့ဒီမှာ light wallpaper ဆိုပြီးရိုက်ချလိုက်မှာပေါ့ခင်ဗျာใช้ channel ตัวมิมิไจ่เนี่ยแต่ๆวีดีโอเราไลค์ชาบ่ครับเนี่ยเราก็เบวีดีโอမျိုးไจ่ตะละบ่ครับเนี่ยติโลย้ายชาพี่เราดิแชร์ဆိုတဲ့คลิกนี้ကိုနှိပ်လိုက်ပါခင်ဗျာဒီမှာแชร์ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်အဲဒီแชร์คลิกนี้ကိုပေါ့ခင်ဗျာแชร์ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်နှိပ်ပြီးရင်เราဒီမှာပေါ့ခင်ဗျာအဲဒီမှာပေါ့ခင်ဗျာဒီမှာ set and wallpaper ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာဒီမှာ set and wallpaper ပေါ့ခင်ဗျာအဲဒီမှာ set and wallpaper လေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျ။နှိပ်ပြီးခဏလေးစောင့်နေပါခင်ဗျ။ဒူ download လုပ်နေပါပြီခဏလေးစောင့်နေပါ။အဲဒါဆိုရင်တော့ပြည့်သွားပြီပေါ့ခင်ဗျာ။ပြည့်သွားပြီဆိုရင်ဒီမှာကျွန်တော်တို့ဒီမှာပေါ့ခင်ဗျာ။ set and wallpaper ဆိုတဲ့လေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျ။အဲကျွန်တော်တို့ set and wallpaper ကိုတစ်ချက်နှိပ်လိုက်ပါမယ်။နေပြီးတော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာ apply ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာဒီမှာ apply ဆိုတာလေးကိုတစ်ချက်နှိပ်လိုက်မှာအဲဆိုရင်တော့ကျွန်တော်တို့ဒီမှာမေးတယ်ပေါ့ခင်ဗျာကျွန်တော်တို့က home screen တစ်ခုတည်းထားမလားဒါမှမဟုတ် home or screen law နှစ်ခုသလုံးတွဲထားကြစေနာပေါ့ခင်ဗျာမိမိတို့ကြိုက်နှစ်သက်တာကိုရွေးလို့ရပါတယ်ခင်ဗျာဒါကျွန်တော်ကနမူနာပြစ်ဒီမှာ home screen ပဲထားနိုင်ပေါ့ခင်ဗျာ home screen ဆိုတာလေးကိုတစ်ချက်ရွေးလိုက်ပါမယ်ခင်ဗျာဆိုရင်တော့ရပါတယ်ခင်ဗျာကျွန်တော်တို့ဒီမှာ home key နဲ့တစ်ချက်ထွက်လိုက်ပေါ့ခင်ဗျာအဲထွက်လိုက်ပြီဆိုရင်ဒီမှာပေါ့ခင်ဗျာဒီမှာကျွန်တော်တို့ဒီမှာကျွန်တော်ကနော wallpaper လေးရောက်တော့ပါပြီခင်ဗျာဒီမှာဒါဆိုရင်တော့ရောက်တော့ပါပြီခင်ဗျာဒါကတော့ကျွန်တော်တို့ TikTok ခုန like wallpaper video ရိုးပေါ့ခင်ဗျာကျွန်တော်တို့မိမိတို့ဖုန်းမှာ wallpaper အရှင်ပေါ့ခင်ဗျာ wallpaper ပြထားနေလို့ကျွန်တော်ပြန်လည်းမျှဝေပေးခြင်းဖြစ်ပါတယ်ခင်ဗျာအလောက်ဆိုတကယ်ကျွန်တော်အားလုံးအဆင်ပြေကြမယ်လို့ထင်ပါတယ်ခင်ဗျာအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ